င်္ဂလာပါခင်ဗျာကျွန်တော်ကတော့ဆွဲသစ်ပါ DPP ရုံးမြင့်တန်းကြားရဲ့နောက်ဆုံးရရှိထားတဲ့သတင်းလေးကိုတင်ဆက်ပေးတော့မှာပါရခိုင်ပြည်နယ်အမ်းမြုံနယ်ကစစ်ကောင်စီတပ်ရဲ့အနောက်ပိုင်းတိုင်းစစ်ဌာနချုပ်နပ်ပခလာခန့်တပ်တွေကအာရခတပ်တော်အေအေးသိမ်းပိုက်ထားတဲ့တရင်တပ်ခွဲ၈ခုထိရှိလာပြီလို့နိုဝင်ဘာလ၁၄ရက်နေ့ကအေအေးကထုတ်ပြန်ပါတယ်စစ်ကောင်စီတပ်ရဲ့နပ်ပခကိုထိုးစစ်ဆင်တိုက်ခိုက်နေခြင်းအတွင်းအေအေးကစစ်ဘက်ဆိုင်ရာနေရာတွေဖြစ်တဲ့စစ်ဘက်အေအေးလုံခြုံရေးတပ်ဌာနချုပ်ယုံအမှတ်383ချင်းမြန်တပ်ရင်းအမတ်345ဆက်လက်နဲ့ပစ္စည်းတက်ခွဲအမတ်နဲ့ဂရင်300တက်မတော်စစ်ဆေးရုံအမတ်၈တိုက်ပွဲဝင်စီယုံရင်တနန်းချောင်းအမတ်384အမြောက်တက်ရင်နဲ့အမတ်959လျှက်စစ်အလုံယုံတက်ခွဲအပြင်လေချောင်းရံကာကွယ်တက်တွေတင်ပိုက်ထားတယ်လို့အေအေးကဆိုပါတယ်အေအေးကတင်ပိုက်ဖို့ကြံရှိနေသေးတဲ့နောက်ပိုင်းတိုင်းစစ်ဌာနချုပ်နပခအပါဝင်တက်ရင်တက်ခွဲပေါင်း10ခုကိုလည်းထိုးစစ်ဆင်တိုက်ခိုက်နေတယ်လို့ထုတ်ပြန်ကြမှာရေးသားထားပါတယ်အာရခတပ်တော်အနေနဲ့လက်ရှိတိမ့်ပရရှိထားတဲ့တရင်တက်ခွဲ၈ခုကနေထပ်ပြေးလွတ်မြောက်နေကြတဲ့စစ်ကောင်စီတပ်ဖွဲ့ဝင်တွေကိုလိုက်လံချေမှုန်းတိုက်ခိုက်နေတဲ့အတွက်နောက်ပိုင်းတိုင်းစစ်ဌာနချုပ်နဘခတရှိယာဝင်းကျင်မှာတိုက်ပွဲတွေဆက်လက်ပြင်းထန်နေတယ်လို့သိရပါပါတယ်ခင်ဗျာ။အောင်မင်္ဂလာအဝေးပြေးဝင်တွင်ဆိုင်ကယ်ကယ်ရီနဲ့တက္ကစီမောင်းသူတွေအနေနဲ့စစ်တပ်ကိုလိုင်းကျေးပေးသွင်းနေရတယ်လို့ကိုရိုင်းကြောင်ရသူတွေစီကနေသိရပါပါတယ်။ဒီလာဆန်းကစပြီးဆိုင်ကယ်တစ်စီးကိုကျပ် 9,200 နဲ့တက္ကစီတစီးကကျပ်2,000ပေးသွင်းနေရတယ်လို့ဆိုပါရယ်ပေးသွင်းထားတဲ့စီးရင်နဲ့မပိုင်ရင်ဖမ်းမယ်ဆိုလို့တွားပေးထားရပြီးရင်းအမှုခင်းကိစ္စကလွဲရင်အဖမ်းစီးမလုပ်ဘူးလို့ပြောကြောင်းဆိုင်ကယ်ကယ်ရီသမားတယောက်ကပြောပါရယ်ငွေပေးသွင်းထားတဲ့ဆိုင်ကယ်တွေကို security စာရန်ပါစတစ်ကာကတ်ပေးပြီးငွေမသွင်းထားတဲ့အပြင်ဆိုင်ကယ်တွေအဝေးပြေးဝင်နေရောက်ရင်ဖမ်းစီးနေတယ်လို့အဲ့ဒီမှာနေထိုင်သူတချို့ကဆိုပါရယ်ငွေသွင်းတဲ့သူတွေကဖောင်နေလဲဖြစ်ရပြီးအဲ့ဒီမှာမတင်ကြတဲ့ဟာမျိုးတွေ့ရင်သတင်းပို့ရမယ်ဆိုတဲ့အချက်တွေလည်းပါဝင်တယ်လို့အမင်္ဂလာအဝေးပြေးဝင်အတွင်းနေထိုင်သူတယောက်ကပြောပါတယ်။ရန်ကုန်မြို့ရှိရပ်ကွက်တချို့မှာပြီးခဲ့တဲ့လပိုင်းတွေကလည်းဘေးရဲဆိုင်ကယ်တချို့စီကငွေကောက်ခံကပတာလာခါရစာရန်ပါစတစ်ကာကတ်ပေးပြီးအဖမ်းစီမရှိလောက်ကင်ခွင့်ပေးတာတွေရှိခဲ့ပါတယ်။စစ်ကောင်စီကဆိုင်ကယ်နဲ့ဘေးရဲမောင်းသူတွေကိုလောက်ပိုင်ခွင့်ပေးပြီးပြည်သူ့လုံခြုံရေးအဖွဲ့လည်းဆွဲထက်ကတော်လန်ရင်နဲ့ဆက်ဆက်သူတွေရဲ့သတင်းစုဆောင်းတဲ့သဘောဖြစ်တယ်လို့လည်းအုတ်ချုပ်ရေးအပိုင်းနဲ့နှိဆက်သူတွေကပြောပါတယ်ခင်ဗျာ။ရွှေနိုင်ငံစာပေနဲ့ပိုစတာဖြန့်ချီရေးပုံနှိပ်ထုတ်ဝေရေးလုပ်ငန်းအပါအဝင်အမျိုးသားချင်းချင်းကြိုက်တဲ့ဇလံမျိုးစားဖြစ်တဲ့ Wildlife Beer စာအုပ်နှအုပ်ထုတ်ဝေသူနဲ့ပုံနှိပ်သူတွေကိုစစ်ကောင်စီပြန်ကြားရေးဝန်ကြီးဌာနကလုပ်ငန်းအသိမှတ်ပြုထုတ်ဝေခွင့်လက်မှတ်တွေကို2024ခုနှစ်နိုဝင်ဘာလထဲမှာရိုးသိမ်းလိုက်ပြီးအရေးယူမှုတွေပြုလုပ်ခံရတယ်လို့ရန်ကုန်စာပေအတိုင်းဝန်ကပြောပါရယ်ရွှေနိုင်ငံစာပေနဲ့ပိုစတာဖြန့်ချီရေးဟာပုံနှိပ်ချင်းထုတ်ဝေချင်းလုပ်ငန်းဥပဒေပုံမှန်နှစ်ခုကိုမလိုက်လာလို့နိုဝင်ဘာလ6ရက်နေ့မှာအတိမတ်ပြုလက်မှတ်ကိုပြန်လည်ရုပ်သိမ်းလိုက်တယ်လို့စစ်ကောင်စီပြန်ကြားရေးကထုတ်ပြန်ထားပြီးပြက်ကရင်ကိစ္စကြောင့်ဖြစ်တယ်ဆိုတာသိရှိထားရတယ်လို့ရန်ကုန်စာအုပ်လုပ်ငန်းရှင်တူကပြောပါရယ်။ဒါအပြင်အမျိုးသားအချင်းချင်းချစ်ကြိုက်တဲ့အရေးသားအပြုမှုတွေပါဝင်တဲ့ Wildlife စာအုပ်ဖြစ်တဲ့ 50,000 miles to you နဲ့အမုန်းနဲ့ပြိုတဲ့ချစ်ချင်းအလင်ငါစာအုပ်တွေရဲ့ထုတ်ဝေသူ The Destiny Book House စာအုပ်ပိုင်ရှင်နဲ့ပုံနှိပ်ပေးသူ Right ပုံနှိပ်တိုက်တို့ဟာနိုဝင်ဘာလ6ရက်နေ့မှာလုံငန်းဥပဒေပုံမှန်6နဲ့လက်မှတ်ရုပ်သိမ်းခံခဲ့ရပါတယ်။အဲ့ဒီစာအုပ်တွေကသူပရိသတ်နဲ့သူရှိပြီးထွက်တာနဲ့ရန်ကုန်နဲ့စာအုပ်မျိုးဖြစ်ကလူကြိုက်များတာကြောင့် Wattpad လိုနေရာမျိုးမှာလည်း BL ကို Serial Alive ဖတ်လို့ရတယ်လို့စာအုပ်ဆိုင်ဝန်ထမ်းတူကပြောပါတယ်။ Wildlife BL စာအုပ်ထုတ်ဝေသူနဲ့ပုံနှိပ်သူကိုတော့ပုံနှိပ်ခြင်းနဲ့ထုတ်ဝေခြင်းလုပ်ငန်းဥပဒေနဲ့အညီတရားစွဲဆိုအရေးယူသွားမယ်လို့စစ်ကောင်စီပြန်ကြားရေးဝန်ကြီးဌာနကထုတ်ပြန်ထားပါတယ်ခင်ဗျာ။လနဲ့ကြီးနဲ့လေချောင်းရံတွေကြောင့်မိုးပြင်းမြို့နယ်မှာရေမင်းမြောက်ပဲကြမ်းရှိနေတဲ့စဘာဆိုင်ခင်းတွေကိုတောင်သူတွေရိတ်သိမ်းမှုအခက်ခဲဖြစ်နေပါတယ်။မြတ်သစင်ပေးပို့ထားပါရခင်ဗျာ။ရှမ်းကီနီနယ်ဆက်မိုးပြင်းမြို့နယ်မှာယာကီမုန်တိုင်းအကျွင်းကျန်အချိန်ကြောင့်တောင်ကျရေတွေနဲ့စစ်ကောင်စီကမိုးပြင်းရေကတာဖြန့်ချခဲ့တာတွေကြောင့်လနဲ့ချီရေကြီးရေရှမ်းမှုတွေဖြစ်ပေါ်ခဲ့တယ်လို့ဒေသခံတွေနဲ့စစ်ဘေးရှောင်တွေရဲ့ရိတ်သိမ်းခါနီနွေစဘာဆိုင်ဧကပေါင်းများစွာရေနစ်မြုပ်ပျက်စီးခဲ့ပါတယ်။မိုးပြင်းမြို့နယ်မှာရေမမြုပ်ပဲကြန့်ရှိနေတဲ့ site king area တချို့ရှိပေမဲ့လည်းကောင်းကောင်းရိတ်သိမ်းခွင့်မရတဲ့အခြေအနေတွေရှိနေတယ်လို့မိုးပြင်းဒေသခံတောင်သူတယောက်ကဆိုပါတယ်။မိုးပြင်းဒေသခံတောင်သူတယောက်ကိုစား DVB သတင်းတောက်ကအတန်ဖတ်ကြားပေးထားပါတယ်။လက်ရှိမှာကြုံရတဲ့အခက်အခဲကတော့စစ်ကောင်စီဘက်ကလက်နက်ကြီးနဲ့ပစ်ခတ်တာတွေ drone နဲ့ပစ်ခတ်တာတွေကြောင့်ပါစဘာတွေမရေသိမ်းသင့်ပဲရေသိမ်းရတာတွေရှိပါတယ်။ရှိသိမ်းပြီးတဲ့စဘာတွေကိုလည်းလုံခြုံတဲ့နေရာမှာတူလောင်ဖို့ကားကိုလည်းဈေးကြီးကြီးပေးငှားရတာတွေလည်းရှိပါတယ်။ပြီးတော့စဘာဈေးတွေလည်း
ဈေးနှိမ်ပြီးဝယ်ယူတဲ့စီးပွားရေးသမားတွေနဲ့လည်းကြုံနေရပါတယ်။တချို့တောင်သူတွေကအခက်အခဲရှိလို့စဘာကိုဈေးနည်းနည်းလေးနဲ့ရောင်းနေရတာမျိုးရှိပါတယ်။လက်ရှိအချိန်မှာမိုးပြဲမြို့နယ်ကိုစစ်ကောင်စီဘက်ကမကြခဏဆိုသလိုစစ်ကြောင်းထိုးလာတာကြောင့်တောင်သူတွေဟာကြောက်လန့်နေရပြီးလုံခြုံတဲ့နေရာကိုပြောင်းရွှေ့ရတာမျိုးတွေလည်းရှိပါတယ်။ဒီအဓိကကဒီစစ်ခွေးတွေရဲ့ဟိုချင်းချောက်မှုပေါ့ဟောနော်စစ်ကြောင်းတွေကလည်းသူတို့ကအဆမတန်ကထိုးမှုပြင်ဆင်လာတာတွေရှိတယ်နောက်ပြီးတော့ဒရုန်းလေးနဲ့ဝေဟင်ပေါ်မှာပြန်တန်းပြီးမှဘုံကြီးတွေကိုလိုက်ချတယ်လီရင်နဲ့လည်းကိုလိုက်ချင်းချောက်တယ်ချတယ်လက်နဲ့ကြီးလည်းဆမတန်ထုလာခါကျတော့ဒီကျွန်တော်တို့ရဲ့တောင်သူဖက်ချမ်းပြည်သူတွေကဒီလုံးဝကဒီဟိုကျွန်တော်တို့စိုက်စားပြူစားလှုပ်လို့ရတဲ့ဒီနယ်မြေဒီသားဖက်မှာတော့ဆက်ပြီးတော့ကျွန်တော်တို့ရောဆက်ခုလုံးခွင့်ရမှာမဟုတ်တော့ဘူးခဏလေးရှောင်မရမယ်ဆိုတော့ဒီစီစဉ်လေးတွေကပြန်ဖြစ်လာကုန်တယ်ပေါ့နော်အဲကြောင့်မို့ကျွန်တော်တို့ရဲ့ဒီအနောက်ဖက်ချမ်းမှာအကုန်ရောက်ကုန်တယ်အခုကလည်းတချို့ကဒီဟိုခက်ခဲကြားကနေဒီစင်ခေါ်မှုကြားကနေကဆက်ရိတ်တင်းနေတဲ့ဒီတောင်သူတွေကစပါဆက်ပြီးတော့တင်းစီနေတဲ့တောင်သူတွေကလည်းရှိနေတဲ့ဒါပေမဲ့ဒီလုံခြုံမှုပူရှိစီနိုင်တဲ့ဒီဒီကျွန်တော်တို့ရဲ့နောက်ဖက်ချမ်းမှာဆိုလို့ချင်းလဲဒီအများကြီးပြန်ရောက်လာကြပြီစစ်ဆောင်တောင်သူတွေအနေနဲ့လုံလုံခြုံခြုံစိတ်ပြိုးနိုင်မဲ့နေရာကိုရွှေ့ပြောင်းမှုအတွက်လက်ရှိမှာတော့တဲထိုးဖို့မိုးကာရီစားနေရိတ်ခါရီနဲ့တောက်သုံးရီအတွက်ရေလောင်ကန်လုပ်ဖို့တွေ့တန်းစရာရေပိုက်တွေလည်းလိုအပ်တယ်လို့သိရပါတယ်ရေလွှမ်းမှုမှုကြောင့်ကရင်နီဒေသတစ်ခုလုံးကရေသိန်းကန်နီနှွေစပားစိုက်ဧက1800ကျော်ရေနှမြုပ်ပျက်စီးခဲ့ပြီးရေဘေးကြောင့်နေရာကျင်းသွားတဲ့ကြွတ်တွေဟာရေနှမြုပ်ခြင်းမရှိဘဲကြံရှိနေတဲ့စိုက်ခင်းတွေကိုလိုက်လံဖျက်ဆီးနေတဲ့ဖြစ်ရပ်တွေကိုလည်းကြုံတွေ့နေရပါတယ်ကျမမြတ်သစင်ပါရှင်နိုဝင်ဘာလ23ရက်နေ့နေ့လယ်ပိုင်းကစကိုင်းတိုင်းစလင်းကြီးမြို့နယ် NLD ပါတီအတွင်းမှဦးဝင်းခိုင်ကိုမောင်ရအကျဉ်ထောက်တွင်မှရှိတဲ့ရမတ်ပင်ခရိုင်တရားရုံးကနေထောင်ဒဏ်73နှစ်ချမှတ်ကအင်္ဂုလဲချိတ်ပစ်လိုက်တယ်လို့မိသားစုဝင်တွေကပြောပါရယ်ဦးဝင်းခိုင်ကိုစစ်တပ်က2022ခုနှစ်ဖေဖော်ဝါရီ1ရက်နေ့မှာဖမ်းဆီးသွားပြီးပုံမှန်49ကကြီ50ည52ကကြီစတဲ့ပုံမှန်တွေနဲ့တရားစွဲက3နှစ်နီးပါးအကြာမှာအခုလ73ရက်နေ့မှာအမိန့်ချမှတ်လိုက်တာဖြစ်ပါရယ်အဲဒီနောက်မှာတော့အင်္ဂုပါချိတ်ပစ်လိုက်တဲ့အတွက်မိမနဲ့ကလေး၃ယောက်ကနေစရာမရှိဖြစ်သွားတယ်လို့ဆလင်းကြီး NLD ပါတီဝင်တယောက်ကပြောပါရယ်ဦးဝင်းခိုင်ဟာအသက်59နှစ်ရှိပြီးနှလုံးရောဂါနဲ့သွေးရောစီးကျိုးရောဂါဖြစ်ပွားနေသူတဦးဖြစ်ကထောင်တွင်းစစ်ကြောရေးမှာစစ်တပ်ရဲ့ရိုင်းနှက်နှိပ်စက်မှုဒဏ်တွေကြောင့်အရိုးကြောပိုင်းဆိုင်ရာဝေဒနာတွေလည်းခံစားနေရတယ်လို့သိရပါရယ်ခင်ဗျာရခိုင်ပြည်နယ်မှာစစ်ကောင်စီနဲ့အာရခတပ်တော်တို့တိုက်ပွဲဆဖြစ်တဲ့2023ခုနှစ်နိုဝင်ဘာလ23ရက်နေ့ကနေ2024ခုနှစ်နိုဝင်ဘာလ23ရက်နေ့ထိတနစ်တာကာလအတွင်းမှာစစ်ကောင်စီရဲ့လေကြောင်းပစ်ခတ်တာလက်နက်ကြီးပစ်ခတ်တိုက်ခတ်တာတွေကြောင့်အဆောက်အုံ153ခုပျက်စီးဆုံးရှုံးခဲ့ရတယ်လို့အာရခတပ်တော်အေကထုတ်ပြန်ပါတယ်။တနစ်တာအတွင်းပျက်စီးဆုံးရှုံးသွားတဲ့အဆောက်အုံတွေကတော့စစ်ရုံ12ဆောင်၊စာတင်ကျောင်း30၊ဘုံကြီးကျောင်း80၊ခရိယံဖျားကျောင်းတစ်ကျောင်း၊ဗလီနှစ်ခု၊ဈေး21ခုနဲ့ဌာနဆိုင်ရာအဆောက်အုံ18ခုဖြစ်တယ်လို့သိရပါတယ်။ဒါအပြင်စစ်စင်ရေးတနစ်တာကာလအတွင်းရခိုင်မှာစစ်ကောင်စီရဲ့လေကြောင်းတိုက်ခိုက်တာနဲ့မိုင်းခွဲဖျက်ဆီးတာတွေကြောင့်တရားအစင်းရေ28ဆင်းအထိဖျက်ဆီးခဲ့ရပါတယ်။စစ်ရေးပြင်းမမဟုတ်တဲ့နေရာမြို့ပေါ်ကျွရတွေမှာစစ်တပ်ကလိုက်လံဘုံကျဲနေတာကဒေသခံပြည်သူလူထုတွေကိုဥတီတိုက်ခိုက်နေတာဖြစ်တယ်လို့စစ်ရေးနဲ့နှိစက်သူတယောက်ကပြောပါတယ်။ဒါအပြင်စစ်ကောင်စီဟာအရသာပြည်သူတွေနေထိုင်တဲ့ဘာသာရေးအဆောက်အုံစာတင်ကျောင်းနဲ့စေယုံစေကန်းတွေကိုလေချောင်းကနေရွေချက်ရှိရှိဘုံကျဲတိုက်ခိုက်နေတယ်လို့ဆိုပါရခင်ဗျာ DBB ရုံးမြင့်တန်ကြားရဲ့နောက်ဆုံးအသတင်းတွေကိုရှုစားခဲ့ရတာပါကျွန်တော်ကတော့ဆွေးသစ်ပါကျေးဇူးပါခင်ဗျာ